လက်တလောကတော့ဟိုကနက်ပလတ်စ်နဲ့ကိုအာကာတို့ပူးပေါင်းပြီးရိုက်ကူရတီဗီစီးရီးစ်ပေါ့နော်အက်ရှင်ဒရမာမျိုးဆာမှာပါဝင်ပြီးတော့တရုတ်ဆန်ထားတယ်ပြီးတော့ဒီမျက်ခြေရွှင်ထုတ်လို့ရနေဗီဒီယိုကားရေတော့ရှောက်စတိုက်ရိုက်နေပါတယ်ဒါတော့အခွင့်အရေးပေးတဲ့ဝမ်မူတရားပေါ့ဟိုဘယ်လိုဇက်ရုပ်မျိုးနဲ့ဟိုခွင့်အရေးပေးမလဲဆိုတာမသိဘူးပေါ့နော်ဒါပေမဲ့ပေးအပ်တဲ့တာဝန်တော့အက
ိုရိုင်းနာမှာပဲလုံးဝမထင်တာတဲ့ဆက်ရုပ်တစ်ခုနဲ့အာပရိသတ်ရှိကိုရောက်လာမှာပေါ့နော်အဲ့ဒါအခုညီမတို့အကောင်းဆုံးဖြစ်အောင်ပြင်ဆင်နေပါတယ်